stock ဈေးကွက်မှာ invest လုပ်တဲ့အခါမှာအဓိကအဖြစ် index fund လို့ index ETF လို့နေရာတွေမှာ invest လုပ်ခြင်းနဲ့ stock တစ်မျိုးချင်းတစ်ခုချင်းစီကိုရွေးဝယ်ပြီးတော့မှ invest လုပ်ခြင်းဆိုပြီးတော့မှနှမျိုးရှိတာကိုတွေ့ရပါတယ်။ stock တွေကိုတစ်မျိုးချင်းစီလိုက်ဝယ်တယ်ဆိုတာက index တွေမှာ invest လုပ်တာထက်ကိုအမြင့်ပိုများများရတယ်လို့လည်းယူဆကြတဲ့သဘောရှိပါတယ်။တကယ်တမ်းမှာဒါတွေကမမှန်ပါဘူး။ပိုများတဲ့အမြင့်ကိုရဖို့ဆိုတာက stock တစ်မျိုးချင်းစီကိုလိုက်ဝယ်ရုံနဲ့မရဘဲနဲ့များစွာတော့ကျွမ်းကျင်မှုလေ့လာမှုနဲ့လက်တွေ့လှုပ်ဆောင်မှုတွေအတွေ့အကြုံတွေလိုအပ်ပါတယ်။ stock တစ်မျိုးချင်းစီလိုက်ဝယ်ပြီး invest လုပ်လို့အမြင့်မြင့်များရတဲ့ investor တွေရှိနိုင်ပေမဲ့အ ਨੇ စုသာဖြစ်ပါတယ်။ကံဉဏ်ဝရိယအားလုံးပေါင်းစုံသွားမှဖြစ်နိုင်တာမျိုးဖြစ်ပါတယ်။ဒီဗီဒီယိုထဲမှာကတော့သူ့လိုကိုယ်လိုပေါ့နော်။တမန် retail investor တွေအနေနဲ့က stock တစ်မျိုးချင်းစီရွေးပြီးတော့မဝယ်သင့်တဲ့အကြောင်း invest မလုပ်သင့်တဲ့အကြောင်းအချက်၈ချက်ကိုဆွေးနွေးတင်ဆက်ပေးမှာဖြစ်ပါတယ်။မင်္ဂလာပါ Good Life Investing Channel ကနေကြိုဆိုပါရစေ။ဒီ Channel ကနေပြီးတော့မှ Personal Finance ဆိုတဲ့ကိုယ်ပိုင်ဘဝငွေကြေးသွတ်သက်ရေးနည်းလမ်းတွေနဲ့ Stock ဈေးကွက်မှာယင်းနှိမ့်ညံ့ခြင်းဒီအခြေခံတွေကိုဝင်မြတင်ဆက်ပေးနေတာဖြစ်ပါတယ်။ Channel နဲ့အတူ Like ပါလေ့လာဖို့ဖိတ်ခေါ်ပါရစေ။ Subscribe မလုပ်ရသေးဘူးဆိုလို့ရှိရင်လုပ်ပေးဖို့တောင်းဆိုပါရစေ။တာမန် Investor တွေအနေနဲ့ Stock တစ်မျိုးချင်းစီရွေးပြီးမဝယ်သင့်တဲ့အကြောင်း Invest မလုပ်သင့်တဲ့အကြောင်း၈ချက်ကဘာတွေလဲကြည့်ရအောင်။နံပါတ်1မြက်နေတဲ့ stock ကိုကိုတိတဲ့အချိန်ကနောက်ကျနေပြီ stock တစ်ခုအနေနဲ့ကအများကြီးမြက်နေပြီလို့နံပါတ်ကြီးလာပြီဆိုရင်တာမန် investor တွေအနေနဲ့ကသတိပြုမိတတ်ကြပါတယ်ဒါပေမဲ့များတော့အဖြစ်သူတို့သတိထားမိတဲ့အချိန်က stock တွေဈေးအများကြီးတက်ပြီးတော့မှဈေးကြည့်နေတဲ့အချိန်ဖြစ်ဖို့များပါတယ်တချို့ investor တွေကလွန်ခဲ့တဲ့9နှစ်လောက်ကလေးကအဲ့ဒီ stock ကို10ဒေါ်လာနဲ့ဝယ်ခဲ့တာကြောင့်အခုအချိန်မှာ stock ဈေးက100ဒေါ်လာလောက်ဈေးတက်ခဲ့ပြီးဖြစ်နေတဲ့အတွက်ကြောင့်မြက်တွေများစွာရနေကြတာပါကိုတိတဲ့အချိန်က stock ဈေးတရားဖြစ်နေပြီဆိုရင်နောက်ထပ်ဈေးဆက်တက်ဖို့ဖြစ်နိုင်ခြင်းနဲ့ပြီးတော့မှကို့အတွက်အမြင်ရဖို့ကသိမလွယ်နိုင်တော့ပါဘူးပိုဆိုတာကတော့ဈေးများစွာတက်လာတဲ့ stock ဆိုတာကဈေးပြန်ကျဖို့အခွင့်အရေးပုံများတဲ့အတွက်ကြောင့်မလို့ဈေးအမြင့်မှာဝယ်မိတယ်ဆိုရင်အရှုံးရဖို့ပုံများသွားစေပါတယ်ဥပမာ Nvidia stock နဲ့လက်ရှိမှာအမြင့်တွေအများကြီးရပြီးတော့မှချမ်းသာသွားတဲ့ investor တွေဟာ stock ဈေးမတက်ခင်နာမည်မကြီးခင်ကလေးက invest လုပ်ခဲ့ကြသူတွေဖြစ်ပါတယ်သူများမြက်တလို့မြက်ချင်းစောနဲ့ stock တွေကိုကနောက်ကျတဲ့အချိန်မှလိုက်ပြီးတော့မှဈေးတန်းအမြင့်နဲ့ဝယ်မိတယ်ဆိုရင်အမြင့်ရဖို့ကနည်းသွားတယ်လို့အရှုံးအောင်မှဖြစ်သွားနိုင်ပါတယ်။နံပါတ်1ကုမ္ပဏီရဲ့တက်တန်းကထာဝရမဟုတ်ဘူး။ stock တွေမှာနောက်ခံကုမ္ပဏီတွေရှိပါတယ်။ stock တစ်ခုချင်းစီကို invest လုပ်တာကအဲ့ဒီကုမ္ပဏီလုပ်ငန်းရဲ့အလားအလာနဲ့အခြေအနေကောင်းခြင်းကို invest လုပ်တာဖြစ်ပါတယ်။ကုမ္ပဏီတွေမှာကတက်တန်းရှိပြီးတော့မှနှစ်ပေါင်းများစွာတက်တန်းရှိတဲ့လုပ်ငန်းဆိုတာကအ ਨੇ စုတာဖြစ်ပါတယ်။ခေပြောင်းအခြေအနေပြောင်းသွားတဲ့အခါမှာအလွန်အောင်မြင်တဲ့လုပ်ငန်းကြီးပဲဖြစ်ပါစေအချိန်တိုအတွင်းမှာဈေးကွက်ကပြောင်းသွားနိုင်ပါတယ်အမြင်သာဆုံးဥပမာကတော့ Nokia ဆိုတဲ့ဖုန်းကုမ္ပဏီပဲဖြစ်ပါတယ်အဲ့ဒီကုမ္ပဏီဟာတစ်ချိန်လုံးကအလွန်ဝန်နာမည်ကြီးပြီးတော့တစ်ကမ္ဘာလုံးမှာအောင်မြင်ခဲ့တဲ့ကုမ္ပဏီကြီးဖြစ်ပါတယ်နောက်ပိုင်း Apple ရဲ့ကုမ္ပဏီက iPhone တွေထုတ်လာနေတဲ့အခါမှာအဲ့ဒီ Nokia ကုမ္ပဏီဟာအချိန်တိုအတွင်းမှာဈေးကွက်ကနေပြီးတော့မှကျဆင်းသွားတာပဲဖြစ်ပါတယ်ယခုအချိန်မှာတော့ Apple Company အနေနဲ့ထိတ်တန့်လုပ်ငန်းဖြစ်နေပေမဲ့လည်း now 10နှစ်နှစ်20နှစ်30အထိတက်တန့်ရှိနိုင်မလားဆိုတာကလည်းအတိအကျပြောလို့မရပါဘူးယခင်တုန်းက S&P 500ရဲ့ထိတ်ဆုံး stock တွေကယခုရှိနေတဲ့ stock တွေဖြစ်တဲ့ Apple တို့ Microsoft Amazon တို့ Google တို့မဟုတ်ပါဘူးအမြဲသူကပြောင်းလဲနေတဲ့သဘောရှိပါတယ် Company တစ်ခုအနေနဲ့ကတက်တန့်အဖြစ်လဲတိုးတက်နှုန်းမြန်တဲ့အချိန်တိုးတက်မှုတည်ငြိမ်လာတဲ့အချိန်တိုးတက်နှုန်းနည်းလာတဲ့အချိန်အကျဘက်ကိုရောက်လာတဲ့အချိန်ဆိုပြီးတော့မှလည်းအတီးတီးအချိန်ကာလတွေရှိပါတယ်။ကုမ္ပဏီရဲ့အခြေအနေနဲ့တက်တန်းကအကျဘက်ကိုရောက်လာတဲ့ဆိုရင်ယခင်ကဈေးတက်ခဲ့တဲ့ stock ဈေးတွေကလည်းပြန်ကျသွားမှာဖြစ်ပါတယ်။နံပါတ်3 stock တစ်ခုချင်းစီကဖြစ်တဲ့ risk တွေများစွာရှိတယ်။ stock တစ်ခုချင်းစီကြောင့်ဖြစ်တဲ့ risk တွေဆိုတာရှိပါတယ်။အကြောင်းအမျိုးမျိုးကြောင့်လုပ်ငန်းကအရှုံးပေါ်ခြင်း CEO အပြောင်းအလဲဖြစ်ခြင်းနာမည်ဆိုးထွက်ခြင်း earning report မကောင်းခြင်းထုတ်ကုန်ပစ္စည်းခေတ်ကုန်သွားခြင်းခင်းနဲ့အညီမလိုက်ပါနိုင်ခြင်းတန်းတက်တီထွင်မှုမရှိခြင်းခေရှိမပြေးခြင်းဆိုတာတွေကလည်း stock တစ်ခုကိုဈေးများစွာကျဆင်းသွားစေနိုင်တဲ့အချက်တွေဖြစ်ပါတယ်။တကယ်လို့ S&P 500လို Index ETF တွေမှာ invest လုပ်တယ်ဆိုရင်တော့ဒီလို risk တွေမရှိတော့ပါဘူး။နောက်ပြီး stock တစ်ခုချင်းစီကဈေးအတက်အကျပိုကျန်းတဲ့သဘောလည်းရှိပါတယ်။ diversify ဖြစ်ဖို့အလဲအားနည်းပြီးတော့မှဈေးကျတဲ့အခါမှာကိုယ့်ရဲ့ portfolio မှာအရှုံးတွေများစွာပြနေမှာဖြစ်ပါတယ်။ American stock ဈေးကွက်တစ်ခုလုံးအနေနဲ့ရေရှည်မှာဈေးအတက်ကူတာသွားတဲ့သဘောရှိပေမဲ့ stock တစ်ခုချင်းစီဆိုရင်တော့ဈေးကအမြဲတမ်းတက်တာတော့မဟုတ်ပါဘူး။တချို့တော့ stock တွေဟာဈေးများစွာကျဆင်းသွားပြီးနောက်ပိုင်းမှာဈေးပြန်မတက်နိုင်တော့ဘဲနဲ့လည်းရှိနေတတ်ပါတယ်။နံပါတ်4အခြေအနေမကောင်းလို့ရောင်းမယ်ဆိုရင်နောက်ကျနေပြီ။
stock တစ်ခုကအခြေအနေမကောင်းတော့ဘူးလို့သတိသေးချထားမိတဲ့အချိန်ဟာတာမန် investor တွေအတွက်နောက်ကျနေတတ်တဲ့အချိန်ဖြစ်ပါတယ်။ကိုကရောင်းမဲ့အချိန်တခြားလူတွေကအရင်ဆုံးရောင်းနဲ့ပြီးနေတာကြောင့်မလို့ဈေးကအလွန်ကျနေပြီးတော့မှကိုရောင်းတဲ့အခါအရှုံးနဲ့ရောင်းရမှာဖြစ်ပါတယ်။ stock တစ်မျိုးချင်းစီကိုဝယ်ပြီးတော့အမျက်ဖို့ဆိုတာကအချိန်ကိုက်ဝယ်နိုင်ဖို့လိုတယ်လို့အချိန်ကိုက်ရောင်းနိုင်ဖို့လည်းလိုအပ်ပါတယ်။အချိန်ကဖြစ်ဖို့ဆိုတာကတော့ stock ဈေးကွက်မှာလှုပ်ဖို့အလွန်ခက်ခဲတဲ့အလုပ်ဖြစ်ပါတယ်။ကိုကတာမန် investor ပဲဖြစ်တဲ့ဆိုရင် stock ဈေးကျဖို့အချိန်ကိုမတ်နိုင်ဖို့လုံလောက်တဲ့အချက်အလက်နဲ့လုံလောက်တဲ့ပညာနဲ့အတွေ့အကြုံတွေရှိချင်မှရှိမှာပါ။ stock တစ်ခုချင်းစီကိုရွေးပြီးတော့ invest လုပ်တယ်မမြတ်ဘူးရှုံးတယ်ဆိုတာကလည်းဒီလိုအချက်တွေကြောင့်လည်းဖြစ်ပါတယ်။နံပါတ်၅စိတ်ခံစားချက်ရဲ့ခြေလှယ်မှုကိုပိုခံရတယ်။ဝယ်ဖို့ရောင်းဖို့အချိန်ကလှုပ်နိုင်အောင်စူးစမ်းရင်းနဲ့အရှုံးတွေဖြစ်တဲ့ဆိုရင်စိတ်ခံစားချက်ကဘလို့မှမကောင်းနိုင်ပါဘူး။ရှုံးနေတဲ့ stock ကိုအရှုံးနဲ့ရောင်းနိုင်ဖို့ဆိုတာစိတ်ပိုင်းဆိုင်ရာအရာအလွန်ပဲခက်ခဲပါတယ်။လူရဲ့စိတ်ကအရှုံးနဲ့တွေ့ရင်နာကျင်တတ်တဲ့သဘောရှိပြီးတော့အလိုလိုရှောင်ရှားတတ်တဲ့တဘာဝရှိပါတယ်။ကိုအရင်ယုံကြည်နေတဲ့ company ရဲ့ stock ဆိုရင် bad light တဲ့ခံစားမှုတွေဖြစ်နေတတ်ပြီးတော့ဈေးပြန်တက်မယ်လို့ပဲထင်နေတတ်ပါတယ်။ကိုထင်တာကမှအမှန်လို့ယူဆကြတယ်လို့တဘာဝကြောင့်လည်းဖြစ်ပါတယ်။အမြတ်များများရနေတဲ့ stock ဆိုရင်ထက်ဈေးတက်ပြီးမြတ်အောင်မယ်လို့တွေးထင်မိကြပြီးတော့ရောင်းလိုက်ဖို့လည်းလက်တွန့်တတ်ကြပါတယ်။ဒါတွေကလောဘကြောက်စိတ်ဗက်လိုက်မှုစတဲ့စိတ်ခံစားချက်အမျိုးမျိုးကြောင့် stock တွေကို invest လုပ်ရင်ကရှုံးနိုင်စေပါတယ်။ hat mentality ဆိုတဲ့အများနောက်လိုက်ခြင်းစိတ်တဘောတဘာဝကလည်းကိုနားမလဲတဲ့ stock တွေကိုသူများဝယ်တိုင်းလက်ဝယ်တတ်တာတွေဖြစ်စေတတ်ပါတယ်။နံပါတ်6လူအင်အားအချိန်အင်အားအုံနောက်အင်အားတွေပိုကုန်တယ်။ stock တစ်ခုကိုမြက်အောင်ရွေးချယ်ဝယ်ယူနိုင်ဖို့ဆိုရင်တေချာလေ့လာစမ်းစစ်တွက်ချက်တတ်ရပါတယ်။ fundamental analysis ကိုလုပ်နိုင်ရပြီးတော့ intrinsic value တွေကိုလည်းတွက်ချက်နိုင်ဖို့လိုပါတယ်။stock ကို sensitive တက်ယုံနဲ့မရဘဲနဲ့ဆက်ဆက်နေတဲ့ industry ရဲ့အနေအထားဈေးကွက်တစ်ခုလုံးရဲ့အနေအထားအမေရိကန်နိုင်ငံရဲ့စီးပွားရေးရပ်လွန်းတစ်ခုလုံးအနေအထားကမ္ဘာစီးပွားရေးအနေအထားစတာတွေကိုလည်းအခြေအနေတွေကိုခြုံငုံသုံးသပ်နိုင်ဖို့လိုပါတယ်။စီးပွားရေးညွှန်းကိန်း economic indicators တွေကိုလည်းမျက်ခြေမပြတ်စောင့်ကြည့်နိုင်ဖို့လည်းလိုပါတယ်။သတင်းအချက်အလက်နဲ့ပတ်သက်ရင်လည်းအများရန်နောက်ဆုံးအခြေအနေဖြစ်နေတဲ့သတင်းအတိုင်းကိုအချိန်မီသိအောင်လိုက်ပါလေ့လာရပါတယ်။ဒါတွေအားလုံးလုပ်နိုင်ဖို့ကအသိပညာဗဟုသုတအတွေ့အကြုံတွေများစွာလိုအပ်ပါတယ်။ချိန်ပေးပြီးလေ့လာဆောင်ကြည့်ဖို့လိုအပ်တယ်လို့တွက်ချက်စမ်းစစ်တတ်ဖို့ပညာတွေလည်းလိုအပ်ပါတယ်။တော်ယုံတန်ယုံစိတ်ပါဝင်စားမှုမရှိရင်ဒါတွေလုပ်ဖို့ကအလွန်ပဲခက်ခဲနိုင်ပါတယ်။တကယ်လို့ကိုကတွက်တက်တယ်ချက်တက်တယ်လှုပ်တက်တယ်ဆိုရင်လည်းအမျက်သေးချာပေါက်ရမယ်လို့လည်းအာမခံချက်မရှိပါဘူး။စတော့တစ်ခုချင်းရွေးနိုင်ဖို့ကလူအင်အားအချိန်အင်အားအုံနောက်အင်အားပုံကုံနဲ့အလုပ်ဖြစ်ပါတယ်။ရတဲ့အမျက်နဲ့ကတန်ကြမတန်မှာပါ။ဒီကြားထဲမှာရှုံးတယ်ဆိုလို့ရှိရင်ကပို့ပြီးတော့မှမထိုက်တန်ပါဘူး။နံပါတ်9ကုန်ကြဈေးပုံများတယ် stock တွေကိုတစ်ခုချင်းစီ invest လုပ်တဲ့အခါမှာ stock မျိုးစုံကိုဝယ်လိုက်ရောင်းလိုက်မကြာခဏပို့ပြီးတော့လုပ်နေရတတ်ပါတယ်ဒါက stock ဝယ်ဖို့အတွက် commission က trading fee တွေပေါ့နော်တက်ဆိုင်ရာ authority တွေကိုပေးရတဲ့ fee တွေအခွန်အခတွေငွေလဲနှုန်းတခြားကုန်ကြဈေးတွေပို့ပေးရပြီးတော့မှကုန်ကြဈေးများတဲ့အလုပ်ဖြစ်ပါတယ်ရခိုင်ကဆိုရင်ဒီ stock တစ်ခုကို trade မယ်ဆိုလို့ရှိရင်ဒေါ်လာပေါ့နော်25ဒေါ်လာ15ဒေါ်လာပြရတဲ့အတွက်ကြောင့်မလို့တခါ trade တယ်တခါရောင်းတယ်ဆိုတိုင်းမှာငွေကအများတန်းကုန်နေတာပဲဖြစ်ပါတယ်။အခုနောက်ပိုင်းမှာကတော့ trading လုပ်တဲ့အခါမှာ low cost broker တွေပေါ်လာတဲ့အတွက်ကြောင့်မလို့ fee အနေနဲ့ကများစွာတက်တာလာတယ်ဆိုပေမဲ့တကယ်တမ်းကုန်ကြဈေးဆိုတာက fee အနေနဲ့ကရှိနေသေးပဲဖြစ်ပါတယ်။ stock ကိုရောင်းတဲ့အခါမှာအခွန်အခများလဲကျတင်နိုင်ပြီးတော့မှအမြတ်ထဲကလည်းပြပနိုင်ပါတယ်။ကိုကငွေနည်းနည်းနဲ့ပဲစတင်တဲ့ investor ဆိုရင်ကုန်ကြဈေးများများပေးနေရခြင်းကအသာအဆီးဖြစ်ပါတယ်။နံပါတ်၈ professional တွေတောင်မှဈေးကွက်လောက်အမြင်မရဘူးလေ့လာစမ်းစစ်မှုတွေအရ professional fund manager အများစုဟာ S&P 500 index လောက်တောင်မှအမြင်မရနိုင်တာကိုတွေ့ရပါတယ်ကိုအနေနဲ့ဆိုရင်ကိုက diamond investor ဆိုရင်ကျွမ်းကျင်တဲ့ပညာရှင်တွေတောင်မှမရနိုင်တဲ့အမြင်နှုံးကိုရဖို့ကဖြစ်နိုင်ပါမလားဆိုတာကစဉ်းစားကြည့်ရင်သိနိုင်ပါတယ်ဒါကြောင့် stock တစ်ခုချင်းစီကိုရွေးချယ်ပြီးတော့မှ invest လုပ်မယ်စား S&P 500 index လို့ index ETF တွေမှာပုံမှန်ငွေစုတလို့ invest လုပ်သွားမယ်ဆိုရင်အသင့်တော်ဆုံးနည်းလမ်းပဲဖြစ်ပါတယ်။ index တွေထဲမှာအခြေခံအောင်ကိုယ့်ရငွေတွေကိုများများ invest လုပ်သင့်ပါတယ်။ကိုရှာလို့ရတဲ့ငွေတွေကိုကိုယ့်အတွက်အနာဂတ်မှာစိတ်ချရတဲ့ဘဝချမ်းသာတဲ့ဘဝရအောင်အရင်ဆုံးတည်ကြတဲ့နည်းလမ်းနဲ့လုပ်တာကအကောင်းဆုံးပဲဖြစ်ပါတယ်။ stock ရွေးတာကိုစိတ်ဝင်စားတယ် stock တစ်ခုချင်းစီကိုရွေးပြီးဝယ်ချင်တယ် invest လုပ်ချင်တယ်ဆိုရင်လည်းကိုပေါ်ဖိုလိုရရဲ့ငွေရခိုင်နှုန်းအနည်းငယ်နဲ့ကလှုပ်ကြည့်တင်ပါတယ်။အခုပြောပြပေးခဲ့တာကတော့ stock တစ်ခုချင်းစီကိုရွေးဝယ်ပြီးတော့ invest မလုပ်တဲ့အကြောင်းရှိခုပဲဖြစ်ပါတယ်။တခြားအချက်တွေလည်းရှိနိုင်ပါသေးတယ်။ like ကိုနှိပ်ပြီး channel ကိုအားပေးနိုင်ပါတယ်။ subscribe မလုပ်ရသေးဘူးဆိုလို့ရှိရင်လုပ်ပေးဖို့တောင်းဆိုပါတယ်။အကြံပြုစရာဆွေးနွေးစရာတွေရှိတယ်ဆိုလို့ရှိရင် comment မှာဝင်မြပေးခင်နိုင်ပါတယ်။
အောင်မြင်တဲ့ investor များဖြစ်ကြပါစေ။နောက်ထပ်တင်ဆက်ပေးမယ့် video တွေမှာပြန်ဆုံကြပါစို့။